အလုံးမင်္ဂလာပါဒီဒီအခုရောက်နေတဲ့နေရာကတော့ Star City One ထဲမှာရှိတဲ့ City Love ကိုရောက်နေတာပါဒီဗီဒီယိုထဲမှာ1 unit and 3 unit Baron ကို review လုပ်ပြီးသွားမှာဖြစ်ပါတယ okay ပထမဆုံးအနေနဲ့1 baron unit ကို review လုပ်ပေးပါမယ်ဒီ1 baron unit က484 square feet ရှိပါတယ်အခုလက်ရှိပေါက်ဈေးအရဆိုရင်690ဝန်းကျင်ရှိရပါတော့ဒါအမြန်ဆုံးလာဝယ်ရင်ဒီဈေးရမယ်နောက်ကျမှလာဝယ်ရင်တော့ဈေးပုံများရင်များသွားနိုင်တယ် okay ကျွန်တော်ဝန်ဝင်ချင်းမှာဒါမိဖို့ကြောင့်ရှိပါတယ်ဒီမိဖို့ကြောင့်ဟာဆိုလို့ရှိရင်ဒါဒီကတော့ဟင်းမချက်တဲ့အတွက်ကြောင့်မို့ဒီလောက်ဆိုရင်လုံလောက်တယ်ပေါ့နော်ဒီမှာဆိုရင် microwave ထားမယ်ဆိုရင်ထားလို့ရတယ်ပြန်ဒီဘက်ပြီးမှကြာတော့ရေခဲစက်တာရှိပါတယ်။အိမ်ထဲကိုဝင်လာပြီဆိုရင်ဒါ living space ရှိပါတယ်။ဒါရုံးဝန်ကြီးပြန်လာပြီဆိုရင်ဒါဒီလိုဆိုရင် AC စထိုင်ပြီးမှ TV လေးကြည့်ရင်ကြည့်ဒါမှမဟုတ်စာအုပ်ဖတ်မယ်ဆိုရင်ဖတ်လို့ရပါတယ်။ဒီ living space ကနေလည်းအပြင်ကိုထွက်မယ်ဆိုရင် warranty ရှိပါတယ်။ဒီနားလေးကဟိုကတော့တော်တော်လေးသဘောကျတယ်။စာအုပ်စင်ပေါ့နော်။ဒါဒီဒီကဒီအိမ်ကိုဝယ်နိုင်တယ်ဆိုရင်ပေါ့နော်။ဝယ်နိုင်တယ်ဆိုလို့ရှိရင်ဒီပုံစံလေးကမဆိုးဒီဒီဇိုင်းလေးကဒီမှာစောက်ရှင်ထားလို့ရတယ်စားလိုက်ဦးမယ်ဘာရှိလဲတနေ့ဘာမှမရှိပါဘူးဘာမှမရှိသေးဘူးပေါ့နော်ရှောရင်းဆိုတော့အဲခဏနေကြမှာသွားစားရမယ်ဆိုရင်ဟုတ်ပြီအခုဒီအကြိုက်ဆုံးအခန်းတစ်ခုပြမယ်အဲ့အခန်းကတော့အိယာပါပဲအိယာကိုကြိုက်တယ်လို့ရှိလားမရှိဘူးနော်ဒါ1 bedroom ဖြစ်တဲ့အတွက်ကြောင့်မို့ဒီအိယာတစ်ခုပါပါတယ်ဒီမှာအာ yes စမ်းပါလေဒီအောက်မှာဆိုရင်လည်းပစ္စည်းတွေထားတဲ့နေရာတွေရှိရယ်ရအများကြီးရှိရယ်ပေါ့နော် free space တွေအများကြီးရှိရယ်ဒီမှာလည်း wardrobe ရှိရယ် oh cool အမအင်ဂျီချိတ်ချင်ချိတ်လို့ရတယ်နော်ဟုတ်ပြီအုတ်ထုတ်လည်းပါတယ်ဟဲ့အုတ်ထုတ်လည်းပါတယ် okay အုတ်ထုတ်လည်းခဏလေးစောင်းလိုက်ရအောင်နော်ဆိုခဏလေးတစ်ချက်ထိုင်ကြည့်လိုက်ဟာအင်းနေရာအာဒီကဆိုရင်အာဒီဟာနေမယ်ဆိုရင်ဒီအိယာကနေဆင်းတော့မှာမဟုတ်ဒီမှာပဲစောက်ဒီဖက်ဒီမှာစိတ်ကူးရင်ပေါ့နော်အခုတော့ဆက်ရှိရဲ့စောက်လေးကောက်ဖက်လိုက်ဝင်ဒါ Chinese graphic designer ဒီဟာဘာလဲတော့မသိဘူးနော်ဒါပေမဲ့မိုက်တယ်ကြည့်သူ့ design သူ့ design ကတော်တော်လေးမိုက်တယ်စိတ်ဝင်စားဖို့ကောင်းတယ်အရင်ရိုးရှင်းတယ်ပြီးရင်အရင်လည်းခူးဖြစ်တယ်ပေါ့နော် main လေးဆိုရင်ကြိုက်မယ်လို့ထင်တယ်သူကဒီရက်ဆက်ကမှာကန်းချီအိမ်ကိုရောက်လာတော့ပဲလားသူရဲ့ vibe ကတော်တော်လေးကောင်းပါလေ okay ဟုတ်ပြီဒီဒီကိုအခုဒီ1 bedroom unit မှာ bedroom ကိုပြပြီးတော့ပြီအိမ်သားကိုလည်းပြမယ်အိမ်သားကတော့ဒီမှာနေခံပြီးရင်ဒီမှာအိမ်သားရှိပါမယ် okay ဒီ1 bedroom unit ကိုတော့ဒီလောက်ပဲပြပါမယ်အခု3 bedroom unitပိုးကြီးမှစိတ်ဝင်စားဖို့ကောင်းအောင်เนาะအမအဲ့ရတဲ့အများကြီးပဲအမကလေးအတွက်အိတ်ခန်းလေးပါပါတယ်တွားကြည့်မယ် let's go okay မိလာပါဒီအခုကတော့3 bedroom unit ရဲ့ရှေ့ကိုရောက်နေတာပါသူကတော့850 square feet ရှိပါတယ်အခုလက်ရှိဈေးကတော့6000ဝန်းကျင်ရှိတယ်အခုဝယ်ရင်เนาะနောက်ကျမှဝယ်ရင်တော့အိတ်ထက်ပိုဈေးကြီးတော့မှာဖြစ်ပါတယ်ကျွန်တော်ဝင်ဝင်ချင်းမှာကတော့ဒါ living room oh my god very cool အကျယ်ကြီးပဲမှာ living space အများကြီးရှိတယ်မှာသမင်းဆိုင်နေရာလည်းရှိတယ်မှာ living space ကလည်းအကျယ်ကြီးပဲ TV ထားမဲ့နေရာလည်းအကျယ်ကြီးပဲဟာကိုအကေ၍စုတွေပါကြရရှိရင်ပေါ့နော်ဒါကိုရဲ့တာသမီးတွေကဆယ်ရအောင်လို့ဂုံထူးထထားရဆိုရင်အဲ့ဒီစုတွေအပေါ်မှာတင်လို့ရပါတယ်ဟိုမှာဒီလိုတင်ပြပေးထားတယ်ဟုတ်ပြီကျွန်တော်ဒီ living space ကလည်းတကယ်အကျယ်ကြီးပါအကျယ်ကြီးပဲထားမဲ့နေရာကလည်းအများကြီးကြီးပဲဒီဒီအနေနဲ့ဆိုရင်ဒါမဆိုးဘူးလို့ပြောလို့ရတယ်တော်တော်လေးကြိုက်တယ်ပေါ့နော်ဒီ vibe ကိုကြိုက်တယ်ဒါနိုင်ငံခြားက vibe နဲ့အရင်တူရယ်အထူးသဖြင့် Australia vibe နဲ့တူရယ်ဟဲ့ဒီ Australia မှာပြန်ကြစိတ်ပေါက်လာတယ်ဒီ Okay ကျွန်တော်ဒီဘက်ကိုဝင်မယ်ဆိုရင်ဒီမှာမိဖို့ကြောင်ရှိပါတယ် Okay မိဖို့ကြောင်ကအခုနောက်တော့က1 bedroom ထဲတော့ကျယ်သွားတယ်တော်တော်လေးကိုတိတိတားကြီးကျယ်သွားတယ်ပြီးရင်ရေကတိတားထားတဲ့နေရာရဲ့ရှိရယ်မိဖို့ကြောင်မှာကတချို့အိမ်တွေတော်တော်များများကကြွေပြားရိုက်ထားတယ်ပေါ့နော်ဒါပေမဲ့ဒီကအဲ့ဒါမရှိဘူးဒီမှာသူတို့တစ်တားနဲ့လုပ်ထားတာ
ပေါ်ကြိုက်တယ်အခုဝင်ဝင်ချင်းမှာဒီဘက်မှာမိဖို့ကြောင့်ရှိရပြီးသွားပြီဆိုရင်ဒါကိုမကလေးရှိရဆိုရင်ကလေးအတွက်အိပ်ရတယ်ပါပါတယ်ကိုကအကေရွေးကလေးမရှိဘူးဆိုရင်လည်းကိစ္စမရှိဘူးကိုကဒါကိုစာဖတ်ခံပြောင်းချင်တာရုံးခံပြောင်းချင်တာပြောင်းချင်တယ်လို့ပြောင်းလို့ရပါတယ်အခုဒီအခန်းကတမီးလေးရှိရလို့အတွက်ဆိုရင်အရင်အဆင်ပြေမလို့ချင်တယ်ဘာလို့လဲဆိုရင် pink အယောင်ဆိုးရတယ်တမီးလေးမရှိဘူးလားရတယ်ကိစ္စမရှိဒါလေးရှိရင်လည်းဒီအယောင်လေးအကုန်လုံးပြောင်းလို့ရပါတယ်ဘောနော် Okay, this thing in Roma, okay, go aim, air, and lari, so in, Dima Nikan, Java, eh? Okay, now song in there. You write song in there, Master Baron Java, eh? Let's go. But Master Baron, Wu in Chema, Dima, Jichu Kashi, Bari, Jichu Kashi, Ain't that? Totally, Jema, eh? Ma, totally, eh? Yeah. Nayama, Wu no son, eh? No, Nayama, Tong Yap. Oh, wow. 多多的买的比如，但是阿生养了弟弟没在乎喏，但弟弟要外面生，阿奶养，阿奶养收不米阿的，阿生养了没在乎，但咩弟弟阿公那表都没有表都下来，根本在乎收银。后边 Master Baron 个，都有弄他啦，弟弟阿多少岁，奶奶里内的啵喏，弟弟外面收银，他有面养都在咩，变布吉养都在咩，咩来了，这 decoration 都啥没收，来了，哎 Master Baron。 ဟုတ်ပြီအကေကိုကဒါစာအုပ်ဖတ်တာကနားပါရယ်ကွန်ပျူတာရေးဆင်ရှင်နေဆိုရင်ဒီနားလေးမှာကွန်ပျူတာဆင်လို့ရပါတယ်ထိုင်ကုန်းနဲ့ပေါ့နော်ဒီမှာသူ့ကိုမီးအိမ်နဲ့တက်ပေးထားတယ်ကိုကြိုက်တယ်လို့လုပ်လို့ရပါတယ်ဒါအကောင်းပြောင်းလို့ရတယ်ပေါ့နော်ဒါဒီကိုကိုအနေနဲ့ပြောမယ်ဆိုရင်ခုနကတော့ 1 bedroom unit က decoration ကိုကိုကြိုက်တယ်ဒီ 3 bedroom ထဲမှာနော်ဒါပေမဲ့ဒီမှာဝင်ကြည့်လိုက်တဲ့အခါမှာသူ့ရဲ့ ဒါဒီအနေနဲ့ဆိုရင်ပေါ့နော်ဒါဘယ်ဟာဝယ်မလဲလို့စဉ်းစားမယ်ဆိုရင်ပတ်စံရှိရင်တော့ဒါ 3 bedroom ကိုဝယ်ချင်ပါတယ်ပတ်စံမရှိရင်တော့ဒါ 1 bedroom ကိုဝယ်ရမှာပေါ့နော်ဒါ 3 bedroom ကိုဝယ်ရင်ကလေးအခန်းကိုကျတော့ဒါရုံးခန်းပြောင်းလို့ပြောင်းပါပေါ့နော်ဒါပေမဲ့ yeah I like it ဘယ်လိုထင်လဲ okay ဟုတ်ပြီ ဒီဒီ အခု 1 bedroom ရော 3 bedroom ရော ဒါ review လုပ်ပေးပြီးတော့ပြီပေါ့နော်အဲ့ဒီအချိန်မှာမှာဘယ်အခန်းကိုသဘောကျတယ် ဒါဒီအနေနဲ့ဆိုရင် 1 bedroom unit ကအခန်းကိုပို့ပြီးမှသဘောကျပါတယ်သူတို့ရဲ့ design လို့ထားတာပေါ့နော်အဲ comment မှာရေးပြပါဘယ်အခန်းကိုသဘောကျလဲဒါဒီအနေနဲ့ဒါကိုပိုင်အိမ်တော့ဝယ်ချင်တယ်ပေါ့နော်သူလက်ရှိတော့ဒီမှာအိမ်မှာငါးနေရာပေါ့ပါဘယ်ပတ်စံတော့မရှိသေးဘူးပေါ့နော်ပတ်စံမရှိသေးဘူးလို့ဝယ်နိုင်သေးဘူးပတ်စံမရှိသေးရင်လည်းစိတ်မကူပါနဲ့သူတို့ဒီ city love မှာ low နဲ့ဝယ်လို့ရတယ်ပေါ့နော်အသေးစိတ်သိချင်တယ်ဆိုရင်သူတို့ page မှာမင်းမြန်ပေးပါစုံစမ်းပေးပါ ဒီအောက်မှာလည်းဒီ comment မှာလည်းနင်းလို့ရတယ်เนาะကြီးတို့လာဖြေခိုင်းလိုက်โอเคဟုတ်ပါပြီဒီရက်ဗီဒီယိုလေးကိုကြည့်ပြီးရတဲ့အားလုံးကိုကျေးဇူးတင်ပါတယ်ဒါမျိုး review video လေးကိုသဘောကျရင်ဆိုရင်နောက်ပိုင်းလည်းကြည့်ပြပါမယ်အခုတော့ဘိုင်ဘိုင်